ပို့လဲနည်းနည်းပါအများကြီးမဟုတ်တော့ Meeting is being recorded. Alert. Zoom row 1 column 2. Windows Media Playback. Okay skip outside နော်အပြင်မှာသွားပြီးတော့ခုံ like that Mary put her coat on and took the skipping rope. Mary put her coat on and took the skipping rope put her coat on ဆိုတော့ ကိုအင်ကြီးဝတ်ပြီးတော့ oh engine ဝတ်တယ်အဲ့မှာ phrasal verb နော် put her coat on put on her coat နော်ဆိုတော့ and took the skipping rope အဲ့ခုံနဲ့ကြိုးယူသွားတယ် ကိုကိုယူတယ်ရော She was opening the door. as she was opening the door ဆိုတော့ တ သူ ကား မ ကို တ ဖွင့် ကား နေတဲ့အခါ ဖွင့် မှာ နေစဉ်အတွင်းမှာဟုတ်နော် okay She thought of something. she thought of something ဘာလဲ she thought of something တစ်စုံတစ်ခုတွေးတယ် အဲ့တစုံတစ်ခုတွေးမိသွားတယ်နော်တွေးမိသွားတယ် And turned round. and turned round ဘာလို့လဲပြန်လှည့်လိုက် ဒီပညာစောက်ကြည့်တယ် ပြန်လှည့်လိုက်တယ် Martha, it was your money, really. နဲ mother it was your money really နော် ဒါ mother တကယ်ပဲမင်းပတ်စံလား တကယ်တော့မင်းပတ်စံပဲပေါ့နော်တကယ်တော့ဒါမင်းပတ်စံနဲ့ဝယ်ထားတာပေါ့လေဆို it လို့ is လား it was နော် it was your money really နော် Thank you. ဟုတ်တယ် thank you thank you ကြားလိုက်လားနော် ဟုတ်ကြားပါတယ် She never thanked people usually. she never thanked people usually နော်အရင်တော့ဘသူမှကျေးဇူးတင် ဘယ်သူမှကျေးဇူးမတင်ဘူး အစိတ်ခံဆိုပို့ဆိုပေါ့ဟုတ်တယ်မလားဒါ server and server ဖြစ်တယ်ညာပြစကားတော့မပြောချင်ဘူးဟာနော် She did not know how to do it. and she did not know how to do it ဘလို့ကျေးဇူးတင်ရ အဲ့ လဲ တော့ဘယ်လိုလုပ်ရမလဲဆိုပြီးမသိဘူး မသိဘူးနော် thank you လို့ပြောရမယ်ဆိုတော့ तू မသိဘူးဆိုတော့ तू မိဘတွေကမတင်ဖို့အချိန်မပေးဘူးလေနော် तू So he held out her hand. okay ကျေးဇူးတင်တာဘယ်လိုပြရမယ်မှမသိဘူးအဲ့ဆိုတော့ so အဲ့ဒါကြောင့် she held out her hand ဘာလုပ်လိုက်တာလဲ လက်ကိုဆက်ထုတ်လိုက်တော့ လက်ဆန်ထုတ်လိုက်တယ် She knew that adults did that. because she knew that ဘာလို့လဲဆို तू သိထားတာ adults do that adults go adults လို့ဖတ်သွားနော် adult adult ဘာလဲအရွယ်ရောက်ပြီးသားသူတွေလေ ဟော adults do it အရွယ်လူကြီးတွေကအဲ့လိုလောက်တာ तू မြင်ဖူးတယ်ပေါ့ကွာကျေးဇူးတင်တယ်ဆိုလက်လေးကမ်းပေးလိုက်တာလေအဲ့ဒါ तू မြင်ဖူးထားတော့ तू ကအဲ့လိုလောက်လိုက်တာ လက်နဲ့နှုတ်ပတ်ဖို့လေ အဲ့လို Martha shook her hand and laughed. mother shook her hand and laughed နော်ဆိုတော့ तू လက်ဆွဲနှုတ်ဆက်လိုက်ပြီးတော့ရီလိုက်တယ် ကြီးတယ် You're a strange child, she said. you are a strange child she said သင်ကတကယ်ကိုထူးခြားတဲ့မိန်းကလေးကလေး နောက် ပဲ ဒီဆန်တဲ့ကလေးပဲတော်တိုင်ကလေးကလေကျေးဇူးတင်ပါတယ်ဆိုလက်ဆွဲနှုတ်ဆက်ပါမလားနော် okay Like an old woman. ဘယ်လိုမျိုးနဲ့တူလဲ like an old woman ဒီမှာကြီးကြနေရ မိန်းမကြီးတယောက်လိုပဲ နော် okay Now, run away and play. now run away and play နော် အဝေးကိုသွားပြီးတော့ကစား the skipping rope was wonderful နော်ဂျိုလီယာကောင်းတယ်ပေါ့နော်မိုက်တယ်ပေါ့ Mary counted and skipped, skipped and counted. Mary counted and skipped and counted ခုံလိုက်ရီလိုက်ခုံလိုက်ပေါ့ ရေးလိုက်ခုံလိုက်လည်းပဲ ဟမ် ဟုတ် Until her face was hot and red. ဘယ်အချိန်ထိလဲ until her face was hot and red ညနာတွေပူပြီးနီလာတဲ့အချိန်ခုံလိုက်ရေတွက်လိုက်ပြန်ခုံလိုက်နော် until her face was hot and red red She was having more fun. she was having more fun ပို့ပြီးပြောလာတယ်သူ ပိုပိုကြီးပြောလာပြီ Never had before. not than she had ever had before အရင်တော့အထက်ပိုပိုကြီးပြောလာပြီတဲ့ He skipped through the gardens until she found Ben Weatherstaff. နော် she skipped through the garden ဆိုတော့တနေရာထဲခုံတာမဟုတ်ဘဲနဲ့သူနောက်ဆုံးဘာလုပ်လိုက်လဲ through the garden ဆိုတော့ဥယျာဉ်ကိုဖြတ်ပြီးတော့ခုံလဲခုံကူလဲကူပေါ့နော်ကျိုးခုံသွားတယ်ဘယ်အထိလဲ until she met the Ben with the stuff ဆိုတော့ဟိုလူကြီးအဖိုးကြီးလေအဖိုးကြီးနာမည်က Ben ဟုတ် with တယ် the ဟုတ်တယ် stuff ဟုတ်တယ်ဟုတ်တယ်ဘန်ဟုတ်တယ် ဘန်ကြီးကိုတွေးတဲ့အထိသူအဲ့လိုခုံဆွာလောက်သွားတယ် Who was digging तू ကဘာလုပ်နေလဲ Ben with the stuff က who was digging နော်မြေဆွနေတယ် and talking to his robin.
and ပြီးတော့သူဘာလုပ်နေသေးလဲ talking to his Robin နော် Robin ငှက်လေးနဲ့စကားပြောနေ စ သေး ကား တ ပြော ယ် နေတာ She wanted them both to see her skip. she wanted them both နော် she wanted ဆိုတော့ဒီညမှာ Maria ဖြစ်စေချင်တယ် them both ဆိုတော့သူတို့နှစ်ယောက်လုံးကိုဆိုတော့ဘယ်သူနဲ့ဘယ်သူပြောရလဲ Robin နဲ့ Ban နဲ့ Ban နဲ့ Robin နဲ့နှစ်ယောက်လုံးကို နော် to see her skip သူခုံနေတာကိုသူတို့နှစ်ယောက်လုံးမြင်စေချင်တယ်တဲ့ဂျိုးခုံနေတာနော် Well, said Ben, well you're looking fine and healthy today. you are looking fine and healthy happy today နော်ဒီနေ့နဲ့ကြည့်ရတာပြောနေပုံပေါက်တယ် Go on skipping. It's good for you. go on skipping it's good for you စက်ခေါင်းနဲ့ စက်ခုံ โอเค okay ကောင်းတယ် it's good for you ဒီမှာဆိုရင် go အနောက်ကဘာလိုက်ထားလဲအမတို့ skipping ing လိုက်ထားတာနော် ing ဟုတ် okay Mary skipped all the way to the secret garden wall. နော်သူပဲအထိခုံသွားရလဲ Mary skipped all the way to the secret garden နော်လောကဥယျာဉ်လေးနာရောက်တဲ့အထိသူခုံသွားပြီ ဟုတ်ပါတယ် And there was the robin. အဲ့မှာဘယ်သူရှိနေလဲ and there was the Robin what's the Robin နော် Robin သူ ရှိ လည်း နေ အ တယ် ပေါ်လိုက်ပြန်လာတယ် He had followed her. he had followed her တက်လေးချစ်စရာလေးနေမှာနော် Mary was very pleased. Mary was very please ညောင်ကျဉ်နေတယ် ကျဉ်နေတယ် You showed me where the key was yesterday. You showed me where the key was yesterday နော်မနေ့ နေ တော့ တော့ဟိုတဲ့တော့ကမှရှိတယ်ဆိုတာပြ ဘာ တယ် ရှိတယ်ဆိုတာမနေ့တော့နင်ပြတယ်တဲ့ She laughed. she laughed I've got it in my pocket. တမရှိနေလဲ I've got it in my pocket နော် in my အဲ့က pocket ထဲမှာတော့ရှိတယ် So you ought to show me the door. so ဒါကြောင့်မို့လို့တဲ့ you ought to show me the door ought to ought ought to ဆိုတာ should နဲ့ဆင်ဆင်ပဲပေါ့နော် ဟုတ်တာပဲချုပ်ဟုတ်တယ် ကန်ကိုရှယ် show me my must ought to my must အဲ့နာ ought to နော် so you ought to show the door နင်ကအခုဗာပြတင်ပြီလေတကားပြ တ တ ကား င် ပြတင်နေပြီ တကားဘက်မှာလဲဆိုတာပြတင်နေပြီ Today, today ဒီနေ့မှာပေါ့နော် the robin hopped onto an old climbing plant. ဟာလေ the robin hopped onto an old climbing plant the robin နော်ငါလေးက hopped onto ဆိုတော့ခုံဆွာနဲ့တက်သွားတယ် ဆက်ကတော့လုပ်တယ် တယ်ပေါ်လဲ an o ဆိုတော့အဲ့လိုဟိုကြီးရင်နေပြီဖြစ်တယ်နော်ကြီးရင်နေပြီဖြစ်တယ်ဘာလဲဆို climbing plant c l i m b i n g climbing ဆိုအမတို့တက်တာလေဟုတ်တယ်နော်အပေါ်တက်တာ climbing plant ဆိုအပေါ်တွေ့တက်တဲ့အပင်မျိုးနွယ်ပင်မျိုးပေါ့နော် climbing plant အဲ့လိုအဲ့တွေ့တက်နေတဲ့အပင်ပေါ်ကိုကြီးပြီပေါ့နော်အဲ့အနွယ်ပင်ကထားပါတော့ကြီးရနေပြီအဲ့ပေါ်ကိုငှက်လေးကခုံဆွာနဲ့တက်သွားတယ် On the wall. သင်ပေါ်မှာရှိတဲ့အပင်လဲ on the wall ဆိုနိုင်ရပေါ်မှာအပင်တွေတက်နေတာကွာတချို့တွေကနော် And sang his most beautiful song. ပြီးတော့ဘာလုပ်လိုက်လဲ and sang his most beautiful song နော်ပြီးအချို့သား အကောင်းဆုံးအချို့သားဆုံးသောတခြင်းကိုဆိုလိုက် ဆိုလိုက်တယ် Suddenly, the wind made the plant move. suddenly the wind made the plant move ရုတ်တရက်မှာတဲ့အဲ့လေကနေပြီးတော့တေးရပုံ နော်အဲ့ခုနကအပင်ကိုရွေ့သွားစေတယ်နော်လေတိုက်လိုက်တဲ့ခါကျအပင်ရွေ့သွားရပေါ့ကွာ And Mary saw something. and Mary saw something Mary ကတစုံတစ်ခု မြင်လိုက်တယ် The dark green leaves. နော် under the dark green leaves အရွက်စိမ့်စိမ့်မှောက်မှောက်လေးအောက်မှာနော်အစိမ်းရောင်ရင်ရင်တရွက်တည်းအောက်မှာတစ်စုံတစ်ခုသူမြင်လိုက်တယ် dark green Thick, heavy plant. the thick heavy plant ဆိုတော့ thick ဆိုထူထူကြီးပေါ့နော် thick heavy plant ဆိုအဲ့အပင်ထူထူရခုနကနွယ်ပင်တွေကထူထဲနေတဲ့နွယ်ပင်တွေက Was covering a door. was covering a door တ တကားကြီးကိုဖုံးထားတယ် အခုလေတိုက်တဲ့ခါကျအဲ့အပေါ်အပင်လေးတွေကရွေ့သွားတဲ့ခါကျတကားလေးကိုမြင်လိုက် လိုက်တာ okay Mary's heart was beating fast. Mary's heart was beating first နော် first sorry first f e s t ဒီရဲ့ first ဒီရဲ့နှလုံးခုန်တန်းကမြန်လာတယ် my heart was beating fast ဒီလည်းလုံလာတယ်နော် And her hands were ဟုတ်လိုက် shaking. ပြီ and her hands were shaking
တွေ့လက်က လက်တွေလည်းတုံ သူ့ လာ လက် တယ် ဆွဲတာ အဲ့ဒါဟိုမှာတွားယူလို့ရတယ်ဟုတ်တယ်မလားနော် her heart was beating fast and her hands were shaking in the face of okay Pushed the leaves away. as she pushed the leaves away နော် so as she pushed ဘာလုပ်လိုက်တာလဲတွန်းတာလားဆွဲတာလဲ push ကတွန်းတာနော် push လုပ်ရတယ် as she တွန်းတာ pushed the leaves away အဲ့တက်ရွက်တွေကို away ကိုတွန်းပို့လိုက်တဲ့အချိန်မှာဖယ်လိုက်တဲ့အချိန်မှာပေါ့နော်တွန်းဖယ်လိုက်တဲ့အချိန် လက် မှာ တုံရ Found the keyhole. and found the keyhole ဘာတွေ့လိုက်ပြီလဲ ဟိုတော့ပေါက်တွေ့လိုက်တယ် ကိုတွေ့လိုက်ပြီ တွေ့လိုက်တယ် on the keyhole Took the key out of her pocket. she took the key out of her pocket နော်အကတဲ့နဲ့တော့ထုတ်လိုက်တယ် And it fitted the hole. and it fitted the whole ကွက်တိကြတယ်ဆိုအမတို့ fit နဲ့တောင်းတယ်ဒီမှာ verb 2မို့လို့ fitted လို့ဖြစ်သွားတာ it fitted the whole တော့နဲ့တော့ပါနဲ့ကွက်တိ ကွက်တီ ပဲ ပြီး အန်ကိုက်ပဲပေါ့ okay Using both hands, she managed to unlock the door. using both hands ဆိုတော့လက်နှစ်ဖက်လုံးကိုသုံးပြီးတော့ ဒီဘက်စလုံးကိုအသုံးပြုပြီးတော့ she managed to လာပြီးဒီမှာ managed to ဆိုတော့ခက်ခက်ဖွင့်ရတာပေါ့ဆယ်နှစ်လောက်ပိတ်ထားတာ哦နော် she managed to unlock the door အမတော့ဖွင့်နေစေ lock ရဲ့ရှေ့မှာ un နဲ့ထည့်လိုက် unlock နော် she managed to unlock the door တကားကိုဖွင့်နိုင်သွားပြီလက်နှစ်ဖက်လုံးသုံးပြီးတော့ခက်ခက်လောက်ရတာမို့လို့ managed to နော် Then she turned round then she turned round ပြီးရင်သူလှည့်ကြည့်လိုက် နောက် တ ကိုလှ ယ် ည့်ကြည့်လိုက်တယ် to see if anyone was watching. ဘာတွေ့ဖို့လဲ to see if anyone was watching what တယောက်ယောက်စောင့်ကြည့်နေမလားဆိုပြီးတော့သူကလှည့်ကြည့်လိုက်တာနော် to see if ဆိုတာဒီနေရာမှာအဲ့လိုဖြစ်နေမလားဆိုပြီးတော့နော် But there was no one. but there was no one နော်ဒါပေမဲ့တရားမှမရှိပါဘူးတဲ့ She pushed the door, so she pushed the door တဲ့တော့ ကားပါ ဘာကိုတွန်းလိုက် တွန်းလိုက်တယ် which တွန်း opened လိုက်တယ် slowly. အဲ့တကားဘယ်လိုဖြစ်လဲ which opened slowly တဖြည်းဖြည်းနဲ့ ဖြည်းဖြည်းချင်းနဲ့ပွင့်လာတယ် နော် okay For the first time in 10 years. for the first time in 10 years ဆယ်နှစ်အတွင်းမှာပထမဆုံးအကြိမ်အနေနဲ့ဖြည်းဖြည်းလေးပွင့်ပါတယ်လက်စီတဲ့ visualize လုပ်ကြည့်ပါနော်ဘယ်လောက်တောင်ဟိုဖြစ်ဘူး အော်ဒီကလေးလေး Walked quickly in and shut the door နော် she walked quickly in and behind her. shut the door behind her နော် shut the door behind her ဆိုသူအထဲဝင်သွားပြီးတော့တကားပေါက်ပြန်ပိတ်လိုက်တယ် ပိတ်လိုက်တယ် လိုက်တယ် At last, she was inside the secret garden. at last she was inside the secret garden နောက်ဆုံးမှာတော့တဲ့သူအဲ့ secret garden နဲ့ secret garden နဲ့ကိုရောက်သွားတယ် ရောက်သွားပါပြီ It was the loveliest, most exciting place. it was the loveliest ချစ်စရာအကောင်းဆုံးနဲ့ loveliest နော် most exciting စိတ်ဝင်စားစရာ နော်ရင်ခုန်ဆဲလို့ရှားစရာအကောင်းဆုံး place နေရာလေးပဲ She had ever seen. ဘာလဲ she had ever seen သူမြင်ဖူးသမျှထဲ မြင် မှာ မှုသမျှတွေက နော် There were old rose trees everywhere. there were all rose trees everywhere အိုး နေရာတိုင်းမှာနှင်းစီပင် နှင်းစီပင်အိုတွေရှိနေတယ် And the walls were covered with climbing roses. and the walls were covered with climbing roses နော်နိုင်ရနေရလဲဘာနေပြည့်နေလဲဖုံးနေလဲနှင်းစီကိုမှအဲ့လိုပေါ်တွေ့တက်နှင်းစီရှိဟောဒီဟောနော်အဲ့လိုနိုင်ရနေပေါ်တက်နှင်းစီအနွယ်မျိုးလေနော်အဲ့ဟာနေနဲ့ပြည့်နေတယ်တဲ့ She looked carefully at the grey branches. No, she looked carefully at the grey branches. ဆိုတော့သူတေချာကြည့်လိုက်တယ်ဗာလဲ at the grey branches. စိတ်ရောင်အပိုင်းတွေ grey ဆိုမီးခိုးရောင် the green မဟုတ် grey အမီကိုရဟုတ်တယ် ဆိုတော့မီးခိုးရောင်ဖြစ်နေဆိုတော့နည်းနည်းအခြေအနေမကောင်းဘူးပေါ့နော် Were the roses still alive? Ben would know. နော် အိုး where there's ဗာလဲ roses stay alive နော် Roses သူတွေအခု stay တည်း alive ရှင်နေသေးလား ရှင်နေ I တော့ would လေ know ban ဆိုတော့သိလိုက်မယ်
ဟုတ် အဲဆိုဟိုဖို့ကြည့်ပေါ့နော် She hoped they Sino na, weren't siya wala. dead. Sang Jaren. she hoped okay ဟာလေကြားလိုက်လား she hoped ပါဆိုလား Sorry. ကြားလိုက်ဦးရှင် okay it's okay Track time format. But ပြန်ဆုံးလဲအများခဏထားလိုက်မယ်နော် But she was inside the wonderful garden ဗာလေ but she was inside the Was wonderful inside the garden in a world of her own. ဗမာလေ in the world of her own အဲ့ဒီ phrase ကြီးအရင်လှတယ်နော် in the world of her own သူမရဲ့ကိုယ်ပိုင်ကဘာကဲအဲ့ဆိုငါရဲ့ကိုယ်ပိုင်ကဘာလေးထဲမှာ in the world of my in the own world of my home Oh, oh, oh. You are the queen. ဗာလေ job You are the queen. In the world of Alright. my own And the warm of It seemed အေးပါကွာ very strange and silent. but it seemed very strange and silent silence Did not feel lonely. so in silence ပေါ့နော်အဲ့လိုတိတ်ဆိတ်နေမှာပေါ့တရားမှမရှိတာဟုတ်နော်အဲ့ထဲမှာနေရာ seems strange ဟိုထူးဆန်းတယ်လို့ပဲ but ဒါပေမဲ့ she did not feel lonely သူထီးကြံနေလို့မခံစား နောက် ဘူး ဒီမှာကြည့်ကြတယ်လို့မခံစားဘူး At all. at all sorry at all လည်းပါတယ် she did not feel lonely at all နော် Then she noticed some small green shoots. then she noticed some small green shoots သူဘာသတိထားမိလိုက်လဲအစဲရောင် shoot ဆိုအစို့အညောက်လေးမှတ်မိလား shoot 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 bamboo shoot ဝါရဲ့အစို့အညောက်ဆိုတော့ဗာလဲညစ်ပေါ့ နော်ဒီညမှာကျတော့ some green shoot ဆိုအစဲရောင်အစို့အညောက်လေးတွေတွေ့လိုက်ရတယ် Coming up through the grass. ဗာလဲ coming up through the ရှူး grass တယ် နော်မြက်ပင်ကိုဖြတ်ပြီးတော့အပေါ်တက်လာတဲ့အစဲရောင်ညိုလေးတွေနော်အစို့ညောက်လေးတွေတွေ့လိုက်တယ် So something was growing in the garden. so something was growing in the garden အော် After all,ကဲလာပြီ after all အဆုံးမှာတော့နော်တခုခုကတော့ဒီ garden ထဲမှာရှင်သန်နေသေးတာပဲ after all it's a small world after all when she found a lot more shoots when she found a lot more shoots နော်သူထပ်ပြီးတော့အများကြီးတွေ့တဲ့အချိန်မှာ in different places, ဘယ်နေရာတွေမှာလဲ in different places in different places ဆိုတခြားနေရာတွေမှာလည်းတွေ့တယ်ပေါ့နော်တခြားနေရာတွေမှာလည်းအဲ့လိုထပ်တွေ့တယ် she decided they needed more air and light. နော်သူကဘာဆုံးဖြတ်လိုက်လဲ she decided နော်သူဆုံးဖြတ်လိုက်တယ် they needed more air and light နော်အဲ့ အနေရောင်နဲ့လေကိုပို့ပြီးလိုရတယ် လေးရောင်နဲ့လေတွေပို့ပြီးလိုအပ်တယ်အဲ့အပင်ပေါက်လေးတွေပေါ့နော် So she began to pull out the thick grass so she began to pull out the thick grass သူဘာလုပ်ပြီလဲမြက်တွေကို Soil. thick grass နော်ထူတဲ့မြက်တွေဆွဲနှုတ်ပြီးပေါ့နော်မြက်နှုတ်ပြီး round them. ဘယ်ကလဲ around them အဲ့အစို့အညောက်ပတ်လည်မှာရှိနေမြက်လေးတွေနှုတ်ပြလိုက်တယ်နော် She worked away, clearing the ground she walked away ကပြီးသွားရင်ခါ away သွားတယ် clearing the ground နော်မြေကြီးမှာအဲ့လိုတန့်ရှင်းလုပ်တယ်ဆိုတော့ပေါင်းမြက်ရှင်းတယ်ပေါ့နော် for 2 or 3 hours. ဘယ်လောက်တောင်ကြာသွားလဲ for 2 or 3 2 hours hours နော်2 နာရီ 3 နာရီလောက်တောင်ကြာသွားတယ် Take her coat off because she got so hot. and had to take her coat off ကိုရင်းကြီးတောင်ချွတ်ပြရတယ် take her coat off because she felt so hot အရန်ပူလာလို့ အရင်ပူနေလို့တဲ့ဟုတ်တယ် The robin hopped around, pleased to see someone gardening. နော် the robin hopped around ဆိုတော့ငှက်လေးကလည်းခုန်ဆွား